မြို့မေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဗုဒ္ဓဘုရားရှင်ကိုရိုတိုင်ခံစားရသောဝိပတ်တော်12ပါးအစအဆုံးဘုရားရှင်ဝိပတ်တော်12ပါးဟူသည်မှာဂေါရမမြတ်စွာဘုရားရှင်ဘုရားလောင်းဘဝနှုစဉ်အခါကပြုခဲ့ဘူးသောမကောင်းမှုအကုသိုလ်ကံများကြောင့်ခံစားရသည့်အကျိုးဝိပတ်များဆိုးကျိုးပင်ဖြစ်ပါ၏ဘုရားရှင်သည်ဝိပတ်တော်12ပါးဒေသနာတော်ကိုဟိမွန်နာတော်၏အလဲအနောရရည်ရန်၏အနည်းရှိဖြူဖွေးညီညာသောကြောက်ဖြာထက်တွင်သတင်းသုံးနေထိုင်တော်မူစဉ်တပည့်တာဝကသံဃာတော်မြတ်တို့အားဟောကြားတော်မူခဲ့လေသည်ဒုက္ခရစရိယာ6နှစ်ကျင့်ခြင်းပထမဝိပတ်တော်အခါတစ်ပါး၌ဂေါရမမြတ်စွာဘုရားအလောင်းတော်သည်မြမာရုဏမြို့တွင်ဇောတိပါဠအမည်ရှိသောပုံနာဖြစ်ခဲ့ဘူးလေ၏ထိုစဉ်ကာလ၌ဘာနတိပြည့်ရှင်ဘုရင်မင်းကြီးကိကိဤသားတော်ကတ္တပမင်းသားသည်တောတွက်တော်မူရာဒုက္ခရစတိယာ6ရက်မြကျင့်တော်မူပြီးသည်နှင့်တပ်ပြညုတဉဏ်ရှင်ဖျားဖြစ်တော်မူလေ၏ထိုယောဂဗြမဝုရုဏမြို့အလုံး၌အုံအုံကြွကြွဖြင့်မင်္ဂလာသတင်းစကားသည်ပြန့်နှံ့သွားလေ၏ကတ္တပဖျားရှင်ပွင့်တော်မူပြီဟေးဖျားပွင့်ပြီဟေးဖျားပွင့်ပြီလာဟေးဖျားပွင့်ပြီတဲ့ဖျားရှင်ကိုတွားပြီးဖူးမြော်ပူဇော်ကြတော့ကြရအောင်ရောင်းရင်သောတိပါလာကြာပြီပြီလားကတ္တပဖျားပွင့်တော်မူပြီတဲ့ဟုတ်ပါရဲ့ကတ္တပမင်းသားဟာတောထွက်ပြီးဒုက္ခစတိယာဆိုတဲ့ကျင့်စီကိုကျင့်လိုက်တာမှ6ရက်ထဲနဲ့ဖျားအဖြစ်ကိုရောက်ရှိတော်မူတဲ့သို့တော်ဗုဒ္ဓဝါရနှင့်ဆန့်ကျင်ဘက်ဖြစ်သောဝါရအစွဲရှိသူဇောတိပါလပုံနာကလက်မခံကြည်တော်သားမရောင်းရင်လို့ရမဖြစ်နိုင်တာဇောတိပါလပုံနာသည်ကတစ်နေ့တစ်ခြားတကူဂုံချင်းကြီးမြင့်တော်မူလာသည့်ကတ္တပဘုရားရှင်အားနည်းနည်းကလေးမျှမရှုစိတ်နိုင်ပေရှုံချစကားတို့ကိုဆိုလေ၏ဟွန်းဖျားဖြစ်ဖို့လွယ်တာမှန်ဗီရသုံးပုံကိုတင်ယူရတာတော့မှ10နှစ်10မိုးကြာတဲ့ဟာဖျားဖြစ်ဖို့ဆိုရင်တော့ပြောမနေနဲ့ဒါကူမြန်း6ရက်ကြင့်ယုံနဲ့ဖျားဖြစ်တဲ့ညာဝါနေတာဒီလိုသာလွယ်လွယ်နဲ့ဖျားဖြစ်ရကြည့်ဆိုရင်ငါလဲအဲ့ဒီဒုက္ခစတိရာကြင့်မယ်6ရက်မကဘူး6လမဟုတ်ဘူး6နှစ်ကြင့်မယ်ကွာ6နှစ်ဟေးဟေးတို့ဖြင့်ဇောတိပါလပုံနာသည်ဖျားရှင်ဂုံကိုသေးသေးအောင်လူများကြည်ညိုလေးစားမှုယော်နေသွားအောင်ဘဘုတ်လေလွင့်ပြောဆိုလျက်ရှိလေ၏ထို့သောညာလေကတ္တပမြတ်စွာဘုရားရှင်ဂုံတော်တကူတော်တို့သည်သေးသိမ့်မင်းမိန်သွားခြင်းလုံးဝမရှိဘဲတစ်နေ့တစ်ခြားနေအနှံ့ကြီးမားပြန့်လျက်သာရှိလေတော်သည်ကတ္တပဘုရားရှင်ကိုလေးစားကြည်ညိုကိုးကွယ်ကြသည့်ဗုဒ္ဓဘာသာဝင်လူလူတည့်ရလုံးကလည်းဇောတိပါလပုံနာဤပြောဆိုခြင်းများကိုနှစ်သက်ခြင်းမရှိချေသူပြောတာနားမယောင်နဲ့သူကဒိတ်တီကွာဇောတိပါလဟာတော်တော်ယုံမာတဲ့ပုံနာပဲသူကမြန်ငါတို့ရဲ့ဘုရားရှင်ကိုကဲ့ရဲ့ရှုံချနေတယ်။ဟိုးသူ့ရဲ့အကုသူနဲ့သူတွားပါလိမ့်မယ်ဗျာ။ဘုရားရှင်ကိုဝစီကံနဲ့ရှုံချပြစ်မှားတဲ့အတွက်ဘုရားခိုင်းတင်ကြီးသိရင်ငရဲလာမှာဗျ။ဟုတ်ပါ။နင်းတော့ဒေဝူးလည်းရောက်မှာကျင်းနေတဲ့ပြို့လူပရိသတ်ပေါင်းတို့ဤဝေဖန်စကားများကိုကြားရလေလျင်ဇောတိပါလပုံနာလဲ၆ချားတုံလို့လာတော့၏။ဟိုင်းကိုတူဒေဝူးဆိုလာငရဲပြည်မှာစီပေါ်ရင်လဲပွက်ပွက်ဆူတဲ့စီမူတဲ့ဟူအကြောခံရမှာစီရှားလို့အိုကင်းဘူးအတိုက်ခံရရင်လဲမချောင်ဘူးဘာအခုမှကြောက်ပါပြီလဲလာထားအမလေးဟူလာကြီးရဲ့လောင်လာကြီးရဲ့ဘယ်ဘယ်ပြတို့လေဇောတိပါလပုံနာသည်၆ချားတုံလို့ပြီးတန်ဝီကရသွားလေရာမဖြစ်ဘူးငါဖွေရရှင်ကိုပြင်မမိပြီအဲ့ဒီလိုပြင်မမိတယ်မြတ်အပြစ်ကြီးအောင်ပြုတ်လေမှပဲဇောတိပါလပုံနာသည်ဖျားရှင်နေတကွတန်ဃာတော်များအားအိမ်တို့ပင့်ပိတ်ကတပည့်တော်ရဲ့အိမ်ကိုစွမ်းစားကြွတော်မူပါဖျားစွမ်းကြွေးခြင်းဖျားရှင်၏တပည့်တာဝကအဖြစ်ခံယူကယဟန်ဝိချင်းတို့ပြုတ်လေဒုက္ခကတ္တပမြတ်စွာဖျားသည်ဇောတိပါလပုံနာနှင့်ပတ်သက်၍ပြည့်တတ်ဘုံဘုံလေတွင်ဗျာဒိတ်စကားငွဲ့ကြွားတော်မူလေသောတိပါဠယဟန်ဟာနောင်အခါမှာငါဖျားကဲ့သို့ဖျားတဆူဖြစ်တော်မူလိမ့်မယ်သောတိပါဠယဟန်သည်ဖျားရှင်၏ဗျာဒိတ်တော်ရသည့်အတိုင်းနောင်တစ်ချိန်တွင်ဘောရမမြတ်စွာဖျားဟူ၍ဖျားစင်စစ်အေကံဖြစ်လာခဲ့သည့်အတိုင်းပ
ဖျားမဖြစ်မီဒုက္ခရစရိယာဒီဟူသောပြင်းထန်လာသည့်ကျင့်စဉ်ကို6နှစ်တိုင်းတိုင်းပင်ပန်းကြီးစွာကျင့်ခဲ့ရလေသည်ဒုက္ခရစရိယာကျင့်သည်ဆိုခြင်းမှာအစာစားကိုတဖြည်းဖြည်းလျှော့စားကတရားကိုပြင်းထန်ပင်ပန်းစွာအားထုတ်ခြင်းနှင့်ဖြစ်ပါ၏လူတာမန်တို့ကျင့်နိုင်ခဲ့သောအကျင့်ပင်ဖြစ်ပါသည်ဖျားလောင်းသည်ဂျင်းတို့အစားစားလျှော့လျှော့စားလာရမှနောက်ဆုံးတွင်ဆံလုံးပမာမျှသောအာဟာရနှင့်ရေတပေါက်မျှကိုပင်မမီဝဲတော့ပဲတရားကျင့်ကြံခဲ့ရာ6နှစ်တာကာလသာကြာညောင်းလာတော်လဲဖျားအဖြစ်သို့ရောက်ရှိခြင်းမရှိကြည်ထို့နောက်တွင်မှအတိတရားဖြင့်စင်ခြင်းကမလျော့မတင်အလေအလတ်လမ်းစဉ်ဖြစ်သောမျက်စိမှပရိပရာလမ်းစဉ်ဖြင့်ကျင့်ကြံကြိုးကုပ်အားထုတ်ရာဖျားအဖြစ်သို့ရောက်ရှိတော်မူလေသည်ယင်းတို့လည်းဂေါရမမြတ်စွာဘုရားလောင်းသည်ဒုက္ခစရိယာ6နှစ်ကြောင်းကျင့်တော်မူပြီးမှဘုရားအဖြစ်သို့ရောက်ရှိတော်မူရာချင်းမှာနှုတ်စဉ်ဘဝကကတ္တပဘုရားရှင်အားနှုတ်ဖြင့်ပြမားကဝစီကံအကုသို့အမှုကျူးလွန်မိခြင်းကြောင့်ပထမဝိပတ်အဖြစ်ခံစားရခြင်းပင်ဖြစ်ပါသည်စိန်မာနမကိုယ်ဝင်ပြ၍ဆွဆွဲခံရခြင်းဒုတိယဝိပတ်တော်ဂေါရမမြတ်စွာဘုရားရှင်သည်တာဝတိပြီးဇေတဝန်ကျောင်းတော်၌သတင်းသုံးနေထိုင်တော်မူစဉ်မြို့သူမြို့သားများသည်နေရောညပါအခါမလတ်ဘုရားရှင်ထံခါစားကစွမ်းစသည့်လူပွဲပစ္စည်းတို့ဆက်ကပ်လှူဒန်းကြလေ၏ထိုအခါတာဝတိပြီးရှိဒိဋ္ဌိဇာကြီးတို့သည်လက်လာပါနေပါလာသည်တဲ့နေပါလာရာလက်လာပါပေါများလာသည်ဂေါရမမြတ်စွာဘုရားရှင်အားမနာလိုမရှုစိတ်ဖြစ်လာတော့၏ကဲရောင်ရင်တို့တက်ကတော်တို့ဘယ်လိုလုပ်ပြမလဲကျုပ်တို့မှာလူမဲ့သူတမ်းမဲ့သူမရှိသလောက်ဖြစ်နေပြီယဟန်ဂေါရမမှာတော့ရှာလို့ပါလားဟုတ်ပါဗျာကြာရင်ကျုပ်တို့ငတ်မဲ့ပြက်မဲ့ဂိမ်းမဲ့ဗျာဒါဟာယဟန်ကြီးဂေါရမကြောင့်ဗျာသူ့ကိုလူတွေကတဲကြည်ညိုနေကြတာပါလားခလားဒါကြောင့်သူ့ကိုတာဝတိပြည်ကနေဖွင့်ပြေးအောင်ကြံရမှာပဲဟုတ်တယ်သူမရှိမှအေးမှာဗျာဒါမှလူတွေကကျုပ်တို့ကိုပြန်ပြီးစီကက်လှူဒန်းကြမှာတင်းထွက်ပြေးအောင်ဘယ်လိုလုပ်ကြမလဲကျုပ်တို့ကိုတဲကြည်ညိုလေးစားတဲ့ဇေနမာနာကိုငွေပုံပေးပြီးယဟန်ဂေါရမနဲ့လုံးကျူးလို့ကိုဝင်ရဟာဆောင်ခိုင်းရမယ်ဝေဒဘုံဘုံအလဲမစွဆွဲခိုင်းမယ်ဒါဆိုယဟန်ဂေါရမအရှိယသိခါကြပြီတာဝိထီကနေထွက်ပြေးသွားမှာပဲဗျဟာအဲ့ဒီအကျံတိတ်ကောင်းတယ်ဗျဇိန်သမာနာကိုအဲ့ဒီအတိုင်းလှုပ်ခိုင်းမြန်မြန်သာလှုပ်ခိုင်းတို့ဖြင့်ဇိန်သမာနာသည်တက္ကတုံးဆရာကြီးတို့၏စေခိုင်းချက်အတိုင်းနေဝင်ခန်းဤအချိန်တွင်ဇေတဝန်ကျောင်းတော်သို့တွားဟန်ဆောင်ပြီးလျင်ဘယ်လဲစေစမာနာရဲ့ဇေတဝန်ကျောင်းကိုလေညအချိန်မတော်ကြီးကြမှာဘာတဘောလဲဟာဒိဋ္ဌိဆရာကြီးတို့ဤကျောင်းမှာညအိကာနန်းနဲ့စောစော၌ဇေတဝန်ကျောင်းမှာပြန်လာဟန်ဆောင်လျက်သပင်ဖျူဖျဲအဝတ်စားသဘောကယူဖြင့်မြို့သူဝင်လျာဘယ်ကပြန်လာတယ်လဲစေစမာနာစောစောစီစီအိုဘယ်ကပြန်လာရမလဲဇေတဝန်ကျောင်းကပေါ့ရင်တို့ဖြင့်ဇေတဝန်ကျောင်းတော်သို့တွားရောက်ခါဖျားရှင်အားဖူးမြော်စီကက်သူများတို့လိုတို့လိုအထင်မြင်ဝဲမားစီရန်လာပေါင်းများစွာကာလမြပြုလုပ်လေ။အိုးဖယောပြင်းနေဘလို့ဖြစ်လာတာလဲ။တို့ဖြင့်တဏီသောခါတွင်ဇေတဝန်ကျောင်းတော်ကြီးအတွင်း၌ဂေါရမမြတ်စွာဘုရားရှင်သည်လွန်စွာစီကားလာသောတရားနာပိဋကကြီးအားတရားပြလျက်ရှိစဉ်ဇိန်သမာနသည်ခတ်ခုံခုံတက်ခုံကိုပေါပေါကျိုးသွင်းလျက်ဗိုက်မှာအခါချီနှောင်ပြီးလျင်အပေါ်မှအဝတ်ဖုံးကကိုဝင်ရှိရန်ဆောင်လျက်ပိဋကကြားသို့မင်းလမ်းမှအတိုင်းကော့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 ဖြင့်ဘုရားရှင်စီတို့ရှောင်းလန်းဝင်ရောက်လာလေသည်တရားနာပိဋကအပေါင်းကအာသည်မြင့်တက်မိကအေးချောင်ကြည့်နေစဉ်စိန်သမာနသည်ခတ်စွာစွာအတန်ဖြင့်ဘုရားရှင်အားရန်တွေ့လေတော့၏လေကျမမှာတော့တင်နေရတဲ့ကိုယ်ကိုလွယ်ထားရပြီးဝေကန်ဒီဖောက်ကန်ဒီမှာမိနေကန်းအောင်အစ်စ်မရှိပဲဒုက္ခတွေ့နေရပြီးရှင့်သိရဲ့လားစိန်သမာနာဤပြင်းထန်လာသော
စွတ်စွတ်ဆွဲဆွဲစကားကြောင့်တရားနာပိသက်မှာအံ့ဩတုန်လို့တွားကြပြီးဒုလောဒုလောတန်တရားပွားကုန်ကြတော်၏ဟောလစတရားတော်ကိုရက်ခါတရားပလင်ထက်တွင်စိတ်ငြိမ်စွာထိုင်မြဲထိုင်နေတော်မူသည့်မြတ်စွာဘုရားရှင်အားကြည်ကဇဝေသောဖြစ်ကုန်ကြတော်၏ယောစွတ်စွဲချက်ကပြင်းထန်လာပါလားငရဲမကြောက်ဘာမကြောက်နဲ့စွတ်စွဲရဲပုံထောက်တော့ဟုတ်နေလို့နဲ့တူတယ်ဟုတ်ပါကျုပ်တို့ဘုရားကလည်းခွန်းတော့မှပြန်မဆိုးနိုင်ဖြစ်နေပါလားဟုတ်နေလို့ဖြစ်မှာပေါ့ဗျတရားနာပြည့်တဲ့ထဲမှာတီလူဝေပန်တန်တို့ခတ်တဲ့တဲ့ထွက်ပေါ်လာရာဘုရားရှင်လည်းဇိန်သမာနကိုတီငိန်သောလေတံဖြင့်ပြန်မိန်တော်မူလေ၏အိုးဇိန်သမာနပရိသတ်ဘူပုံအလယ်၌တင်ဆွဆွဲသောစကားမှန်မှန်ကိုတင်နှင့်ငါနှုတ်ဦးကြီးသာအတိဆုံးဖြစ်တယ်โอ้ฮันนี่กอรามะจม่าดีจ้องเต็งงานมาตีนเนี่ยญะแบลาลาไอ้สั่นนี่ราวูตื้อดูอะมายชีบีผิดเดฮอดิโกวินหาแลอะถิงเนี่ยตะติผิดเดตีนยิ้มหมอไม่โจ้ซาวาเนคูเวปะลินหมองก็ซินมีไลค์เคมะไลยินน้อตีนปูบีอะเสดตะบวยอะโจเนี่ยผิดหำแมนบุดงซิงสมานายซิงพอตะงาจาปริตัตจี้มามี้กูเยเนตัตติเนี่ยยิงจ่าตวารออีကြာသူအပေါင်းချက်သိမ်းမွေးနေဟာသွားကြရလေတော့ရေစိုးမှထိုင်နေကြသောကောသလမင်းကြီးနှင့်အနာရပိန်တထေးကြီးတို့လည်းဘာလို့ပြီဘာခံရမှန်းမသိကြတော့ချင်းခက်ကပီးဒုက္ခနဲ့လှလှတော့တွေ့ပြီးထင်ပါရဲ့ရင်းချိန်တွင်တောင်ရင်သာနှက်ပြီးမှတကြမင်းဤဗန္ဓုကဗလာမြတ်ကြောက်ဖျားသည်တင်းမာပူပြင်းတော်ဤဟာဖင်ပူလာပါလားဒီကနာလူပြီးမှတခုခုထူထူကဲကဲยตนาตะณีบีทีเยปะจาเมนเลนัดเมสิภิลุบีโตจี้ไลยาปะจาเมนเลมณีดารอเบฉันยันนัดตา4บาอาขอกาลุบีโตซิ้นแตแค่เลยลุบีโตยอกเลียนปะจาเมนดีต่วยอถินผันซินเลยต่วยจาบีบ่กวาสิงสมานัยค้าไนฉีท้าโตจูโกไก่เผ็ดไล่เลยมาไล่กาโทคาสิงสมานัยฉีบโมบอโตติกกุนจีดีပြုတ်ကြလေတော့၏အောင်မလေးတော်နတ်သားလေးပါးသည်လေပြင်းပြင်းတိုက်ခတ်စေလိုက်ရာဇိန်သမာ၌ဝိတုသည်ပင်ပါလံထွက်ကုန်လျေကိုဝေအတုပြုတ်လုထားမှုဝါးဝါးကြီးပေါ်လေတော့၏ဟဲ့ဘိုက်ပြောက်သွားပြီဒီကြီးပါဇိန်သမာ၌ရုပ်မာလာသောခြံကိုမျက်ဝါးထင်ထင်တွေ့မြင်သိရှိကြလေသည်ပရိသတ်အပေါင်းသည်ဒေါသပြင်းစွာထွက်ကြလေ၏မေးမယုံမဟေးယုတ်တမာမအကြံပဲဆက်ပြီးငါတို့ရဲ့ဖျားရှင်ကိုမှဆွဆွဲရသလားထွက်ညင်မြန်လာတဲ့ဖျားရှင်ရဲ့ကြောင်းတော်နဲ့တင်မတန်ဘူးထွက်စိန်သမာနဤဇပင်ကိုဆွဲကကြောင်းပြင်တို့ဆွဲထုတ်ပြစ်ကြလေရောဤဖျားရှင်အားပြင်မာစော်ကားဝင်းခဲ့သည်စိန်သမာနသည်ကြောင်းတော်ဤအပြင်တို့ရောက်လျင်ရောက်ချင်းမှာပင်မဟာပထဝီမြေကြီးသည်ထက်ချက်ဖွဲပြီးလျင်မိတော်မိလျံတို့ထွက်လာကစိန်သမာနကိုမြူလီတော်၏အမလေးကဲတော်မူကြပါထို့သူကြောက်မဲ့ပွဲဖြစ်ရကြီးဖြစ်ပွားပြီးလေလျင်ဘုရားရှင်သည်တရားနာပိတ္တအားပြန်လည်ငြိမ်သက်စေလျက်ချစ်သားယဟန်တို့နှင့်ပရိသတ်အပေါင်းတို့ငါဘုရားယခုလိုဆွဆွဲခံရခြင်းဟာတခုတော်နုစဉ်ဘဝတုန်းကယဟန်သာမထေမြတ်တပါးကိုဝစီကံအယပြမမိခဲ့လို့ဝိဘက်ကံအကျိုးဆက်ကိုခံစားရခြင်းဖြစ်တယ်ဘုရားရှင်သည်ရင်းတို့မြကြွားပြီးနောက်အတိတ်ဘဝအကြောင်းကိုဟောပြတော်မူပြီဘုရားရှင်သည်ရှေးဘဝဟောင်းတစ်ခုတွင်ဘာနသည်ပြီး၌ဆင်းရဲသောအယသမားဖြစ်ခဲ့ဘူး၏ထိုအယသမားသည်မြို့ရဲရွာရဲသို့စွမ်းခံကြွားတော်မူလာသောသဗ္ဗဘိဗူဒမြတ်စွာဘုရား၏တပည့်အရှင်နန္ဒကိုမြင်လျင်ဆုံးချခဲ့ရလေဟာဟိုကတော့မလာတပကလေးပိုက်ပြီးတောင်းစားဖို့လာပြန်ပြီပေါ့ဟုတ်လားဟောခြေကောင်းလက်ကောင်းနဲ့လောက်ကိုင်းစားတော့ချင်းစိတ်မရှိပဲတပါသူစီကအညွန့်ခူးစားဖို့လောက်တက်တဲ့ဖိုးကတော့နေမရှိဘူးလားသူတပါရဲ့လှုပ်စာကိုတောင်းရန်စပြီးကာမကုံစီးစိန်ကိုတော့လူမမြင်ကြွက်ရမှာတိတ်တိတ်ပုံခါးသားနေတယ်မဟုတ်လားအလကားအချောင်းတော်မှာလူလိမ်လူယုံမှာဖယားတော်ရဲ့သမားသည်ထို့တို့လျင်ယဟန်နာသူတော်စင်သူတော်မြတ်အားဆွဆွဲပုတ်ကတ်သောဝစီကံအဖြစ်ကြောင့်
เตลงดีชีดอเนยดูซอกทูจาลีพะยาลองดีเนยมาลุ่ยฤบัวเปลี่ยนหยอดติไดสุสวยเปียวสุหมู่โลโกบัวมะซอนอเจิงเจิงคันซายาลีตะโคตะโคตะโคอีโดเลนอกซงพะยาผิดติบัวมาเป็นเซ็งสมานะเมมยุมาอิสุสวยคันยาลีดีมาดุริยะวิบัติผิดคันซายาจินเป็น ผิดบ่าดอตรีตนนริปรมัยมายสุสวยขันยาจินตติยาวิบัตดอขอรมะเมสวาพะยาชินทีตองวิถิปีฤดงจ้องดอ၌ตะรินทุ่งณีไทนอมูเซนลูตุปริตัยวันจีญูโกเวมุขันยากาหลุแลปูโซตุมะแลมะพะลาบิเถรีเสียจีมะมามูลัดลาบะเนบ้ากางัดตะเลเป็ดตะเล ผิดลายาอาจารย์ยะจัดลาတော့อีไผ่ฉาโลตีร่อมเวเฮียนจีโกรมะกูเวลูฤาก็อู้ไข่ยูโจปูโซหลู่ร้านနေจ๋าเด้เปียจုတ်တို့ก็တော့ဟုတ်လေတဲ့ငါပိရှိတယ်လို့တော့မအောင်မိကြတော့ဘူးရောင်းရင်ဒါကတော့တို့ရဲ့ဟုတ်ပါဗျာจုတ်တို့ရဲ့ဘဝရက်တီရဲ့အတွက်ဒီတခါတော့ เจ้าด้วยตะบี้ตาวะกะปรไบมะตงตรีกูมายาต้งค้านยามาเวเปียเบลูมายาต้งค้านมาเลยเปียดีโลดีโลโทภิ่งเตฐิเสียจี้โลอีสกาโกน้าตองนี่ตงนรีไม่มยุมาติพะยาศีอีไตขาโรโกมายาต้งบี้เผ็ดซี้เห็นอลุงกาตุโกตุอะหละปะเฉมงเลยอมวยนะตาเล้งจันกาญะนี่ป้องอีเฉิงတွင်พะยาศีตะรินต้งหนอมูยา ဇေတဝန်ကျောင်းတော်တဲ့သူဝင်သွားလေရာတန်းသွားလန်းလာတွေ့မြင်သူအပေါင်းမှာဇဝေဇဝါဖြစ်ရလေသည်ဖဲ့နေသည်ချိန်ကြီးဘုရားရှင်ရဲ့ကျောင်းဝင်းထဲဝင်သွားရပါလေတုံနရီသည်ကျောင်းဝင်းထဲရောက်နေလျင်ပန်းကြုံများအကြာဝင်အိတ်လေ၏နောက်နေ့နန်းနဲ့မိုးလင်းမှသာကျောင်းဝင်းထဲမှပြန်ထွက်လာရာမြင်တွေ့ရသူအပေါင်းလဲတန်တရာအတွေ့ဖြင့်ဆက်စုကြလေသည်တုံနရီစောစောစီစီဘဲကပြန်လာတယ်လေ ဘယ်ကပြန်လာရမှာလဲဇေတဝန်เจ้าကပြန်လာတာပေါ့မတွေ့ကြဘူးလားဟင်လူသူပြိတဲ့ကင်းမဲ့နေဒီမှာเจ้าတော်တဲ့တညလုံးဘာသွားလောက်တာတော့အိုးဘာသွားလောက်ရမှာတော့ကျမရဲ့ယောက်ျားနဲ့သွားအိတ်တာပေါ့ဟင်တုံတနီရဲ့ယောက်ျားကဘယ်သူမို့လဲเจ้าဆောင်တလဝန်အဲ့လေကပ္ပယကြီးလားထွေရာရာဆဆကပ္ပယလောက်ကို တုံနရီတို့ကတနာတယ်ဒါမျိုးလင်တော်ပါမလားအလိုတုံနရီလင်တော်တာကဘယ်သူများတော့ရဟန်းခေါ်ရမှာပေါ့သူနဲ့ကျမညားနေတာကြာပြီအလိုလီမိုးကျတော့ပြစ်ကုန်တော့မှာပဲတို့ပြင်းမေးမြို့တုံနရီဖြန့်ကြည့်တော့သတင်းဒီမကောင်းသတင်းတို့ဤထုံးစံအတိုင်းတာဝတိတပြီလုံးတို့နှင်းမြန်စွာပြန့်နှံ့လေတော့ဤအဲ့ဒီလိုတဲ့အိုးဟုတ်လား ဒုဒရင်သောဒီနောက်ဆုံးတွင်ဖျားရှင်ဤနာတော်သို့ရောက်ရှိလေ၏အဲ့ဒီလိုတဲ့ဖျားတပည့်တော်တို့လည်းမဖြစ်နိုင်မှန်သိပေမဲ့တည်င်းကအတော်ပြန့်နေပြီဖျားတချို့ကလည်းတုံနရီရဲ့ဆွဆွဲချက်ကိုယုံနေကြပြီဖျားဤတွင်မြတ်စွာဘုရားသည်တည်ငြိမ်ရင့်ကျက်သောအိန္ဒြေတော်ဖြင့်မျက်ကြွားတော်မူလေ၏ချစ်သားတို့ငါဖျားအားလူအများကအထင်မြင်လွဲမအကြီးညိုပြပြအောင် တဂရုံးတို့ကြံခြင်းဖြစ်ပေတယ်ဒီလိုတုံတရီရဲ့ဆွဆွဲအပုတ်ချခြင်းခံရခြင်းဟာလဲငါဖျားနူးစဉ်တခုသောဘဝကပစ္စေကဗုဒ္ဓအချင်းမြတ်အားဝစီကံအယပြမလွန်ယူခဲ့တာကြောင့်ဝိပဲ့ကျမ်းမာပြန်ခံစားရခြင်းဖြစ်တယ်ဖျားရှင်သည်ထို့သို့မြတ်ကြွားတော်မူပြီးလျှင်အတိတ်ဘဝအကြောင်းကိုထုတ်ဖော်ဟောပြတော်မူလေ၏ လုံးလေပြီးသောအခါကဖျားလောင်းတော်သည်မုနာလိအမိရှိသောအယတမဖြစ်ခဲ့ဘူးရာတနေ့တနိုင်စွမ်းကန်ကြောက်တော်မူလာသောဖြစ်စီကဗုဒ္ဓအားလက်ညှိုးခေါင်းောက်ထိုးပြီးလျင်ကဲ့ရဲ့ရှုတ်ချဆဲရီစော်ကားလေ၏ဟဲ့ဟဲ့ရောင်းရင်းတို့ရေသူ့အကြောင်းများကြုံမသိရင်ခက်မယ်အလက်ကားသူတော်စင်အယောက်ဆောင်ထားတဲ့သူအချုံမှာတကယ်အကျင့်သီးလာနဲ့ပြည့်စုံသူမဟုတ်ဘူးသူ့အကြောင်းမှာမိမာတွင် ਨੇ ပျော်ပါပြီနေခြင်းသလိုနေတဲ့သူအချိန်တိုင်သင်္ကန်းယုံတပိတ်ပိုက်ပြီး
အင်းဒီကြီးတခွဲသားနဲ့အင်းပေါက်စိတ်ရှောက်လူခန္ဓာဒီလိုအလစ်စီဒုတ်သီလပါပါကိုမလူကြနဲ့မပေးကန်းကြနဲ့ထို့ထို့လျင်ပြစ်စီကဗုဒ္ဓအားဝစီကံဖြင့်ပြမစော်ကဆွဆွဲရှုံချလေသည့်အကျိုးကြောင့်ထိုရသမားသည်တေလွန်သည်ရှိသောအဝီစီငရဲသူကြာရောက်ရလေ၏လာပြီဒဲဦးတဲ့ဦးနောက်တယောက်ဒီနေရာကဗီဇာမလိုဘူးအကုသူပဲလူတယ်နေရမလွတ်လျင်လေလူဖြစ်တော်မှသူတပါးဤမတရားကဲ့ရဲ့ရှုံချမှုကိုဘဝများစွာအကြိမ်ကြိမ်ခံရရှာလေ။ဟဲ့ကောင်ကြာကူကြီးရုပ်နဲ့နောက်ဆုံးဖျားဖြစ်သည့်အခါမှာပင်တုံနရီမိမယုတ်ဤမဟုတ်မဟုတ်လှုပ်ကြံဆွဆွဲခြင်းခံရပြီးမှဝစီကံကြောင့်တတိယဝိပတ်ကိုခံစားရခြင်းဖြစ်ပါတော့သတည်း။တုံနရီမကိုသတ္တိဟုဆွဆွဲခံရခြင်းစတုဋ္ဌဝိပတ်တော်ဇေတုံအကြောင်းတော်၌သတင်းသုံးနေတော်မူသောဘောရမမြတ်စွာဘုရားရှင်အားသုံးနရီပရမိတ်မကသူနှင့်ကျူးလွန်ပျော်ပါလေသည့်သူ၏လျှောက်ချားဖြစ်သည်ဟုအပုတ်ချဆွဆွဲသတင်းပြင့်တော်လဲဗရမမှန်လျင်နုံမနစ်ဟူသောစကားတိုင်းအကျင့်သီလတိတ်ခါနှင့်ပြည့်စုံလှသည့်ဗုဒ္ဓမြတ်စွာသည်တုံလုံချင်းမရှိဘဲဟောမြဲတရားကိုဟောကြားလျက်ရှိသလိုသူ၏ပြည့်တက်ကလည်းကြည်ညိုမြဲကြည်ညိုလျက်ရှိရာတိဋ္ဌိကြီးများသည်မြတ်စွာဘုရား၏ပျက်စီးရာပျက်စီးကြောင်းကိုတမျိုးကြံပြန်ရာလူမိုက်အချို့အားငွေပေးကာတုံတရီကိုဘယ်သူမှမမြင်မသိအောင်ပတ်ပြီးဇေတဝန်ကျောင်းရဲ့ပရကုံတဲကပန်းဂျုံတချုံအောင်မှာဖွက်ထားပြီးပြီးရည်ရည်လုံးတော့စိတ်ချပါခမကြည်သာလူမိုက်တို့သည်တုံတရီယာညဘက်တွင်တက်ကဇေတဝန်ကျောင်းတော်ဝင်းထဲရှိပန်းကြုံတကြုံအောက်တွင်အလောင်းကိုခြုံတို့နှင့်ကွဲကာတူဝဲထားလိုက်လေသည်။နန်းနှင့်လင်းလေလျင်ဒိဋ္ဌိဆရာကြီးတို့သည်နန်းတော်သို့ဝင်ကာကောသလမင်းကြီးအားတင်ကြားကြလေ။မင်းကြီးကျုပ်တို့ရဲ့တပည့်မတုံတရီညကလေးကကြောက်ချင်းမလားတယောက်နေတယ်အိမ်မက်တွေလည်းမကောင်းဘူး။ပေမြန်းပေပြီလားမသိဘူး။ရှာဖွေပေးဖို့တန်ကြားပါတယ်မင်းကြီးလည်းစုံတော့တို့ကိုအမိတ်ပေးလေ၏သုံးနေရီကိုမြို့ရွာအနှံ့လဲနေလေအောင်မြင်းသောမကြံပတ်စိတ်တိုက်ရှာစေမင်းကြီးအမိတ်တိုင်းစုံတော့တို့လည်းမြို့ရွာအနှံ့မြည်လန်းရှာရာမထစ်မထားသည့်ဖျားရှင်၏ဇေတဝန်ကျောင်းအထဲမှပန်းကြုံတစ်ချုံအောက်တွင်တွေးတန်းရဲရဲဖြင့်အသက်ခံထားရသောသုံးတရီ၏အလောင်းကိုတွေ့ရလေ၏။ဟိုက်သုံးတရီ၏အလောင်းကဒီမှာပါလား။ထိုသတင်းသည်တပည့်လုံးတို့ပြန့်နှံ့သွားပြီးဒိဋ္ဌိဆရာကြီးတို့လည်းမတားရသောမျက်နှာဖြင့်ခံပြင်းသောရုပ်တွင်တို့ဖြင့်မင်းကြီးထံဝင်ကား"ကဲကျုပ်တို့ထင်တဲ့အတိုင်းရှင်းနေပါဘကော။ပြည့်ရှိမင်းရဲ့ကျုပ်တို့ရဲ့တပည့်မှသုံးတရီဟာယဟန်ဂေါရမနဲ့ရင်းငန်းနေတာကြာပြီဆိုတာကြာထားတာဗျ"ခုတော့ယဟန်ဂေါရမနဲ့သူတပည့်ယဟန်အတုအယောင်တွေဟာသူတို့ရဲ့အကျင့်ပြတ်မှုပေါ်မှာဆိုးလို့နှုတ်ပိတ်တဲ့အနေနဲ့သုံးတရီကိုရရဆက်ဆက်တပစ်လိုက်ပြီ။အိုးဒီလူသတ်မှုကိုတိတိကျကျအရေးယူပြီးယဟန်ဂေါရမနဲ့သူတပည့်တွေကိုအပြစ်ဒဏ်စီရင်ပေးပါ။တရားဥပဒေအတိုင်းဖြစ်ရပါစေမယ်ဆရာကြီးတို့။ကောသလမင်းကြီးလေတိတ်တီဆရာကြီးတို့ကိုနှစ်သိမ့်လိုက်ပြီးလျင်သူဤစုံတော်များကိုခေါ်ကားလျှို့ဝှက်တာဝန်ပေးလေ၏ရုပ်ဖြက်ပြီးလူတွေကြားထဲဝင်ဒုံနရီကိုတကယ်တတ်တဲ့တရေခံလက်တဲ့ဘဲသူဆိုတာစုံစမ်းထောက်လန့်ဖော်ထုတ်ကြအမိတ်တော်များတိုင်းပါဗျာစုံတော်တို့လည်းရုပ်ဖြက်ကလူအများကြားရောနှောဝင်ရောက်ထောက်လန့်ကြရာတခုသောတေရင်ကုတ်ထဲ၌တေရီတရေမူးနေသူကြေးစားလူမိုက်တို့ငင်းခုန်နေကြသည်ကိုကြားရလေတော့၏။သုံးသတီးကိုလက်တွေ့တကယ်တက်ရတာငါဟကွငါငွေပူရတဲ့နဲ့ဇော်မွေးရခရဲ့။အော်မော်ဒီဝတ်တယောက်ငါကူသာတကတော်ဆရာကြီးတို့ကတာဝန်ပေးခိုင်းတဲ့ဟာအလုလက်ခံတဲ့ငါကပူရတဲ့နာဗော။စုံနောက်တို့လည်းရင်းကျေးစားလူမိုက်ရဲသမားတို့ကိုဖမ်းဆီးကာနင့်ကြ။မင်းကြီးရှေ့မောက်သူအရောက်ပို့လိုက်ကြတော့၏။မင်းကြီးလည်းသူတို့ကိုစုံစမ်းစစ်မေးရာကြောက်ရွံ့ထိတ်လန့်စွာမကွယ်မဝဲဝန်ခံကြလေ။မမ
တိတ်တိတ်ဆရာကြီးများကအတဘရားများစွာပေးပြီးတက်ခိုင်းလို့တုံတရီကိုတက်ပြီးတိတ်တိတ်ဆရာကြီးတို့ရဲ့ညွန်ကြားချက်အတိုင်းအလောင်းကိုဇေဝင်ကျောင်းဝင်းတဲ့ကပန်းချုံအောက်မှာတွားတားခဲ့ရပါတယ်ဖေယားဘလို့လေလူတက်တရခန်အစ်စ်ပေါ်ပြီးမှုမင်းကြီးလဲအမိန့်ချမှတ်လေဤလူတက်မှုကိုပူပေါင်းကျူးလွန်တဲ့ဒိဋ္ဌိဆရာကြီးများနဲ့ခြေစားလူတက်သမားတို့ကိုတုတ်တန်ထုတ်ပြီးသေးတယ်ပေးစေဟဲ့အကျိုးနဲ့ပါပြီဗျာဗုဒ္ဓဘုရားရှင်သည်သုံးနရီမကိုတတ်သည်ဟုစွတ်စွဲခံရခြင်းနှင့်ပတ်သက်၍တပည့်တာဝကတို့ဟာရှင်းပြတော်မူလေ चित्त သာယဟန်တို့ငါဘုရားလူစဉ်အခါတခုသောဘဝတုန်းကကျူးလွန်မိခဲ့တဲ့ဝစီကံအမှုကြောင့်ယခုလိုစွတ်စွဲခံရခြင်းဝိဘက်တော်ကိုကြုံရခြင်းဖြစ်ပေတယ်ဤတွင်ဖះရှင်သည်အတိတ်ဘဝအကြောင်းကိုဟောပေါ်ပြတော်မူလေ၏တကူသောအတိတ်ဘဝတစ်ခုတွင်မဟာဝဏတော်၌ဖះလောင်းသည်ယသိအဖြစ်ဖြင့်နေထိုင်ကတပည့်လူလင်တို့ကိုဘေးတွင်မန္တရားအထက်တို့ကိုတင်ကြားပြလျက်ရှိလေသည်တခါသောတကုတ်ဘီညာနှင့်ပြည့်စုံသည့်ဇံရယတိကြီးတစ်ပါးသည်ခေမောနာတောမှနေ၍မဟာဝနတောအုပ်သို့ရောက်ရှိသတင်းသုံးနေထိုင်လာရာဖះလောင်းယတိနှင့်အတူနေသူဗပိလူလင်တို့သည်ထိုယတိကြီးအားစီးကပ်ကိုးကွယ်ကြလေ၏ထိုအခါဇံမရသည့်ဖះလောင်းယတိသည်မနာလိုမရှုစိတ်ဖြစ်ကလောမမစ္စရိယကုသလမစ္စရိယတို့စိတ်ဝယ်ဖြစ်ပေါ်ပြီးလျင်သူတပိလူလင်တို့ကိုခေါ်ပြောလေ၏မင်းတို့အဲ့ဒီယတိကြီးကိုဖះမှန်ကွာကိုဘယ်နေကြတာလားနောက်မှတောင်းဖို့ဆိုတာသိကြလိမ့်မယ်အလကားအကျင့်သီလနဲ့ပြည့်စုံတဲ့ရသေးမဟုတ်ဘူးအဲ့ဒီဒုတ်သီလရသေးကြီးကိုမကိုးကွယ်ကြနဲ့မစည်းကကြနဲ့အလကားရသေးကြီးထို့သို့လေသူတော်စင်ရသေးကြီးဟာဝစီကံဖြင့်ပြမစော်ကားကဲ့ရဲ့ရှုံချဆွဆွဲခဲ့သောအကုသို့ကံကြောင့်တေလွန်သောအခါမရဲတို့လာရပြီးလျင်မင်းရဲ့နှစ်ပေါင်းများစွာခံရပြီးမှလူဘဝနတ်ဘဝသို့ရောက်သည့်အခါမှာလဲသူတစ်ပါးဤကဲ့ရဲ့ဆွဆွဲခြင်းခံရလေ၏အဆုံးစွန်ဘဝဖျားဖြစ်သူရောက်သည့်တိုင်အကုသို့ကံဤအဟုန်သည်လိုက်ပါလာပြီးလျင်တုံနရီမကိုတတ်သည်ဟုဆွဆွဲခံရခြင်းသည်သရုတ်ထဝိပတ်တော်ကိုခံစားတွေ့ကြုံရခြင်းပင်ဖြစ်ပါတော့သည်ခြေမတော်ကိုကြောက်လွာထိမှန်ခြင်းပြင်းစမဝိဘတ်တော်တဏီသောအခါတွင်မြတ်စွာဘုရားရှင်သည်ရာဇဂိုမြို့သို့စွန်းကန်ကြွတော်မူရန်ဂိတ်စကုတ်တောင်ချီရင်မှဖြတ်သန်းကြွလာစဉ်မြတ်စွာဘုရားအားလုံကြံတပ်ဖြတ်လိုသောအကြံဖြင့်ဘုရားရှင်ရောက်ကြတော်ဒေဝရတ်သည်တောင်ထိတ်၌စင်သားသည့်တောင်မောင်းကိုဖြုတ်ချလိုက်လေ၏လာလီယုတ်ဝါကြီးမားသောကြောက်တုံးကြီးသည်တောင်ထိတ်မှလိမ့်စင်းလာတော်လဲဖះရှိတကိုးတော်ကြောင့်တိုက်ရိုက်ထိခိုက်ခြင်းမရှိဘဲကြောက်တွန်းချင်းထိခိုက်ရာမှကြောက်လာချက်ငယ်တစ်ခုသည်ပဲ့ထွက်ခါဖះရှိခြေမတော်ကိုထိမှန်ခဲ့လေ၏မြတ်စွာဘုရားရှင်တော်မှကြောင်မောင်း၏အန္တရာယ်မှလုံးဝကင်းကင်းရှင်းရှင်းမလွတ်ဘဲကြောက်လာချက်ငယ်၏ထိမှန်ခြင်းခံရသည်မှာအတိတ်ဘဝတစ်ခုမှဝေကျွေးကြောင်ဖြစ်ပါ၏ဘေးဘောကတခုတွင်ဖះလောင်းတစ်သေးသားသည်မိဘ၏အမွေကိုညီဖြစ်သူကခွဲဝေပေးရခြင်းအတွက်မကြေမနက်ဖြစ်ခါငါကအကြီးငါပဲပိုင်ရမယ်ညီငယ်ကိုအယုံတွင်းလျက်တောထဲသို့ခေါ်သွားပြီးလျင်ညီလေးလာကွာငါတို့မိဘများသူတစ်ပါးမသိအောင်မြုံနှံထားခဲ့တဲ့အမွေယတနာအချို့ဒီတောထဲမှာရှိတယ်ကွာတွားယူကြရအောင်တော်နဲ့ထမတောင်ဆွဲတစ်ခုပေါ်အရောက်တွင်ကြောက်ခဲတစ်လုံးဖြင့်ညီငယ်အားရက်ဆက်စွာထုတ်တက်ကာကဲကွာအာအလောင်းကိုတောင်ပေါ်မှနေ၍ကြောက်သေးသူတွန်းချဖြောက်ပြက်လိုက်လေ။ဝါပြီတော့ရှင်အကုသို့အမှုကြောင့်ထိုတထေးသားသည်ဒေလုံပြီးလျင်ငရဲသို့ကြာရောက်ပြီးငရဲမှလွတ်၍လူပြန်ဖြစ်သည့်တိုင်ဘဝများစွာ၌သူတစ်ပါး၏တက်ဖြတ်ခြင်းကိုခံရရှာလေ၏။နောက်ဆုံးဖះဖြစ်တော်မှကြောက်လာချက်ငယ်ဤထိမှန်ခြင်းခံရသည်မှာပြင်စမဝိဘတ်တော်ကိုကြုံရခြင်းပင်ဖြစ်ပါတော့သည်ခြေမတော်၌သွေးစိမ့်တရားခြင်းစတ္ထမဝိဘတ်တော်ဖះရှင်သည်ရောက်ပြတော်ဒေဝရတ်ဤကြောင်မောင်းစင်ကလှုပ်ကြံမှုကြောင့်ကြောက်လာချက်ငယ်ခြေမတော်ကိုထိကာ
သွေးစိမ့်အနာတီရဲ့လေယာမခံမရနိုင်အောင်နာကျင်ကြိုက်ခဲခြင်းဝေဒနာကိုခံစားရပါ၏ဘုရားရှင်ဖြစ်လျက်နာကျင်ကြိုက်ခဲသောသွေးစိမ့်အနာတရားခြင်းမှာအတိတ်ဘဝတစ်ခုကကာယကံမြောက်ကျူးလွန်ခဲ့လေသောအကုသိုလ်ကံ၏အကျိုးဖလကိုဝိဘတ်တော်အဖြစ်ခံစားရခြင်းဖြစ်ပါသည်ဘုရားလောင်းငယ်စဉ်နှုစဉ်ကာလ၌ကလေးဘဝအရွယ်လမ်းမကြီးတစ်ခု၏အလယ်၌သူငယ်ချင်းများနှင့်ပျော်ပါးမြူးမြူးစွာကစားလျက်ရှိစဉ်ပြည့်စည်ကဗုဒ္ဓသည်ငြိမ်သက်ကာအိန္ဒြေဖြင့်စွမ်းကံကြွလာလေ၏ဘုရားလောင်းကလေးငယ်သည်ပြည့်စည်ကဗုဒ္ဓကိုမြင်လျင်ငါတို့ကစားမဲ့လမ်းနေရာမှာလာရှုပ်တော့မယ်ဒီနားကထွက်တော့ခဲနဲ့ထုတ်ထက်လိုက်မယ်ငါထုတ်လိုက်တဲ့ခဲမှန်ပြီလစ်ပြေးရင်ပျော်စရာကြီးပဲမနာလိုစိတ်ကြည်စဲလိုစိတ်တို့ဖြင့်ကြောက်ခဲတလုံးကိုကောက်ကင်ကပြည့်စည်ကဗုဒ္ဓအားပြစ်ပေါက်လိုက်လေလျင်ကဲကွာပြည့်စည်ကဗုဒ္ဓ၏ခြေတော်မြတ်ကိုထိမှန်သွားကခြေမတော်မှာသွေးစိမ့်တယ်လျက်သွေးတို့ယိုစီးကြလာလေတော့ဤရင်းတို့အကုသို့အမှုကိုကျူးလွန်မိသည်ဖြင့်ဘုရားလောင်းသည်တည်လွန်သည်ရှိသောငရဲတို့လာရပြီးငရဲမှလွတ်၍လူပြန်ဖြစ်သည့်အခါမှာလဲသူတစ်ပါးဤဒုတ်သားလက်နဲ့တို့ဖြင့်ပြစ်ခတ်ခြင်းခံရလေ၏အာဘုရားဖြစ်ရောက်ရှိသည့်အတိုင်းအတိတ်ဘဝဤအကုသို့ကံကျွန်းသည်ပပျောက်မသွားဘဲကြောက်လွားချက်ထိမှန်ကသွေးစိမ့်တယ်ဒဏ်ရာရခဲ့ရခြင်းသည်ပင်စတ္တမဝိဘတ်တော်ကိုခံစားရခြင်းဖြစ်ပါတော့တည်းနာရာဂီရိစင်ဖြင့်အတိုက်ခံရခြင်းတတ္တမဝိဘတ်တော်တဏိသောခါတွင်မြတ်စွာဘုရားသည်ဇေတဝန်အကြောင်းတော်မှရာဇဂိုမြို့အတွင်းသို့စွမ်းကံကြွတော်မူလာရာဒေဝရသည်မြတ်စွာဘုရားစင်ဖြင့်တိုက်သက်ရန်အကြံဖြင့်နာရာဂီရိစင်ကြီးကိုအရက်မူအောင်တိုက်ပြီးလမ်းခရီးမှစောင့်လင်နေလေ၏ဘုရားရှင်ကြွလာတော်မူသည်ကိုမြင်လေလျင်ဟောလာပြီလာပြီအရက်မူးနေသောနာရာဂီရိစင်ကြီးကိုထူးချိုးဖြုတ်ခါဘုရားရှင်ထံဥတီပေးလိုက်လေ၏ထိုအခါနာရာဂီရိစင်ကြီးသည်အတန်ကုန်အော်ဟစ်ပြီးဒေါသတကြီးနှင့်ဘုရားရှင်ရှိရာစီတို့ကဆုံချပြေးလာတော်၏ဤချိန်မှာပင်နာရာဂီရိစင်ကြီးပြေးလာရာလမ်းတွင်ရှိနေသည့်ကားတွင်အမေအမျိုးသမီးသည်ကြောက်လန့်ကြအော်ဟစ်ထွက်ပြေးရှာလိမ့်သည်အမေကကြေကြပါဦးလို့နာရာဂီရိစင်ကြီးမှာထိုမိမဘက်သို့အာယုံပြောင်းပြီးပြေးလိုက်တော့ရမြတ်စွာဘုရားကတားမြစ်တော်မူလိမ့်ဤခြေသားနာလာဂီရိအဲ့ဒီမိမကိုတတ်ဖို့ဒေဝရက်ကသင်ကိုအရက်တိုက်လွတ်လိုက်ခြင်းမဟုတ်ငါဘုရားကိုတတ်ဖို့ရန်သာဒေဝရက်အလိုရှိပေတယ်ဒါကြောင့်ငါဘုရားစီသာလာခဲ့ပါဘုရားရှင်အတန်တော်ကိုကြားလေလျင်နာရာဂီရိစင်ကြီးသည်ခြေလက်တုံဝင်နေရက်ပြီးဘုရားရှင်အားလှည့်ကြည့်လေသည်ထိုအခါရောင်ကြီးရော၆သွေးဖြင့်အထူးပင်တင့်နေတတ်ပေတော်မူသောမြတ်စွာဘုရားရှင်အားမြင်လေလျင်နာရာဂီရိစင်ကြီးမှာကြည်နူးပီတိဖြစ်သွားတော်ရာဒေါသကြီးခြင်းမူရချင်းတို့ပင်ရုတ်ချီပပျောက်သွားတော်၏တို့ဖြင့်နာရာဂီရိစင်ကြီးသည်ရိုင်းဆိုင်ကြံတန်းသောအသွင်မှနုညံ့သိမ်မွေသောအသွင်သို့ပြောင်းလျက်ဘုရားရှင်စီတို့တလန်းချင်းလှမ်းလာပြီးလျင်ကျူးလွန်ပြမမိသည်တို့ကိုတောင်းမှန်သည့်ဟန်ဖြင့်ဘုရားရှင်၏ရှေ့တော်မှောက်၌ဒူးတုပ်ဝှက်တွားလိုက်ရှာလေ၏ဘုရားရှင်လည်းနာရာဂီရိစင်ကြီးအားလိမ္မာယဉ်ကျေးစီရန်တရားဓမ္မဟောကြားလျာခလန်းလန်းမှစိုး၏ပူပန်စွာစောင့်ကြည့်နေကြသည့်ပရိသတ်ကြီးမှာဘုရားရှင်၏တရားဒေသနာတော်ကိုနားကြားရသဖြင့်သောတာပန်တိကျကုန်လေ၏ဘုရားရှင်သည်ထို့သို့လျှင်နာရာဂီရိစင်ဖြင့်အတိုက်ခံရခြင်းမှာအတိတ်ဘဝတစ်ခုကကာယကံမြောက်ကျူးလွန်ခဲ့သောအကုသိုလ်ကံကြောင့်ဖြစ်ပေ၏ဂေါရမမြတ်စွာဘုရားသည်နုစီအခါဘုရားလောင်းဘဝကဘာနတိပြည့်ရှင်ဘုရင်ဗြဟ္မရမိစင်ထင်းဖြစ်ခဲ့ဘူးလေသည်ထိုစင်ထင်းသည်တနေ့သောအခါတွင်စင်စည်းလျက်ဒေါသမဘာနသည်မြို့ထဲသို့ဝင်ရာတူလာရလန်း၏ရှေတဲ၌မြို့ထဲသို့စွမ်းကံကြွလာသည့်ပြည့်စည်ကဗုဒ္ဓတပါးကိုမြင်လေလျင်လမ်းပယ်ပြီးရန်ဖြစ်တော်ပြောလေ။"အိုးယဟန်ကြီးတင်လာမဲ့လမ်းကခဲကျင်းပါလော့ရှောင်ရှားပါလော့"သူချိန်ချင်းအော်ပြောတော်လေပြည့်စည်ကဗုဒ္ဓမှာအိန္ဒြေနှင့်ကြွအမြဲတမ်းကြွသွားလျက်ရှိရာစင်ထင်းသည်စိတ်တူလာပြီးလျှင်အော်ဟစ်ကျိမ့်မောင်းလေတော့၏။"အိုးယဟန်ကြီးဒ
ဒီတခါနောက်ဆုံးသတိပေးမယ်တင်းဖဲရင်ဖဲမဖဲလို့ကတော့ဆင်းနဲ့တိုက်အပ်ပဲမထို့သူအော်ဟစ်ကျိမ်းမောင်းချိန်ကြောက်တိတိုင်းပြစ်စီကဗုဒ္ဓသည်ရှေလမ်းမှာဖဲတင်ခြင်းမပြုဘဲကြွာမြဲတိုင်းကြွာလျက်ရှိရာသင်တိန်သည်ဒေါသပေါက်ကွဲသွားတော့၏တွေ့ကြသေးတော့ဘောခွာစင်တိန်သည်စင်ကိုချွန်းဖြင့်နာနာပေါက်ပြီးပြစ်စီကဗုဒ္ဓအားစင်ဖြင့်တိုက်လေ၏ကဲဒါလောက်ရှိလာတာအဲ့ဒီရဟန်းကြီးကိုစီစီညံ့ညံ့ကြေးအောင်နင်းသားကွာစင်ဒီလေတဟုန်လုံးပြေးသွားလေလျင်ဖြစ်စီကဗုဒ္ဓသည်ဇံဖြင့်ကောင်းကင်သို့ပြန်တဲ့သွားရာအပေါ်ယုံတင်ငန်းမှာရှော့ကြကြံခဲ့လေသည်စင်ဒီနီဒေါသမပြေဘဲကိုတင်ငန်းတော်ကိုစင်ဖြင့်မွတ်မွတ်ညံ့ညံ့ကြေးအောင်နင်းချေဖြစ်စည်းလိုက်လေ၏ဘုရားလောင်းစင်ဒီနီသူမကောင်းမှုကံကြောင့်တင်လွန်သည်ရှိသောမရေ၌အကျဉ်းချင်းကြလေ၏နောက်ဆုံးဖျားဖြစ်လာသည့်အခါမှာပင်ဒေဝရိုက်စင်ဖြင့်တိုက်ချင်းကိုခံတော်မူရလေရာယင်းသည်ပင်တတ္တမမြောက်ဝိပတ်တော်ဖြစ်ပါတော့တည်းခြေမတော်ကိုဓာခွဲခံရခြင်းအထမဝိပတ်တော်ဘောရမမြတ်စွာဘုရားရှင်သည်ဒေဝရက်ကြောင်မောင်းစင်ကလှုပ်ကြံမှုကြောင့်ခြေမတော်၌သွေးစိမ့်တည်ခဲ့ရာထိုနာမမပြောက်ခင်ပဲသွေးပုတ်ပြီပုတ်တို့ခိုးအောင်လေနာကျင်ကြိုက်ခဲတော်မူလကြည်ထို့ကြောင့်သမားတော်ဇီဝကကဖျားရှင်၏ခြေမတော်ကိုဓာပြင်ခွဲစိတ်ကုသပေးရလေ၏ယင်းတို့လျင်ခြေမတော်ဓာခွဲခံရခြင်းမှာခြေဘဝတစ်ခုမှအကုသို့ဝိကျွေးကြောင်ဖြစ်ပါ၏ဖျားလောင်းသည်နှုစဉ်ခါကပရိသတ်မင်းတစ်ပါးဖြစ်ခဲ့ဘူးလေသည်သူပရိသတ်မင်းဤမူမတ်တို့မှာတေတော့ကျူးသူများဖြစ်ကြရာဝင်မင်းတို့ကျုပ်တို့လွတ်လွတ်လပ်လပ်ပျော်ပျော်ပါပါတဝါကြီးတေတရက်တောက်သုံးနိုင်ဖို့ကျုပ်တို့ရဲ့ဘယင်းကိုပါတေသမားပြအောင်ဇက်ကွင်းကြသူအမတ်ကြီးဒီဟာမျိုးဝင်းအကျံကောင်းတယ်ကျုပ်တို့ဘယင်းမှာကျုပ်တို့လိုအရက်သမားဖြစ်တော့အမီးဘိုးမပူရဘူးပေါ့သူဖြင့်မူမတ်တို့သည်ဘရင်ကိုတေရီကောင်းကြောင်များတွင်တွင်ပြောကာတေရီတောက်ဖို့စီယုံကြလေကုန်၏ရှင်မင်းကြီးစိတ်ကူးမလွဲနဲ့တော့တေရီရဲ့ရီဝေဝေရတာမရီဒေဝီကိုတော့ခဏတာမေ့လောက်အောင်ကောင်းသဗျာဟုတ်ရဲ့လားဝင်ကလေးဖိုးသက်ရဲ့လက်တွေ့ကိုတွေ့ပါဖယကျွန်တော်မျိုးစုတေရီမူပြီဆိုရင်အိမ်ကဘင်္ဂရောကိုမေ့သွားတာမတ်တောင်မမတ်မိဘူးဗျာမိမမလို့ဘူးအရက်ဖဲလို့တယ်တခါကဆိုမူးပြီးကျွန်တော်မျိုးရဲ့မဟီဒီကတကားဖွင့်ပြီးတော့သူ့မျက်နှာကြည့်ပြီးအိမ်မှားလာတယ်လို့ထင်တာနဲ့လေကားကနေပြန်လှက်ဆင်းခဲ့မိရဲ့ဖေဟာအဲ့ဒီလောက်တော့တေရီကကောင်းတာငါအိမ်မှားလာပြီဟာဟေးအဲ့ဒီလောက်တော့ကောင်းတယ်လားငါကိုယ်တော်မြတ်မိသားကြည့်ညီလာပြီဒီလိုပဲပြရမယ်လေကဲအမကြီးတီဟမျိုးဝင်ရေမြင့်ရှင်ကိုယမကာခွတ်ဆက်တာလိုက်ဆက်တာလိုက်တို့ဖြင့်မကြမီဖျားလောင်းရေတရစ်မင်းလေတေရီသမားဖြစ်သွားတော်တောက်တာတောက်ရှင်မင်းကြီးတေရီတရက်ဆိုတာ30တပုံထဲမှာဒီလူကြီးတပုံမှာပဲရှိတာဖျားလောင်းရေတရစ်မင်းကြီးနေ့စဉ်တောက်စားမူယူပျော်ပါလျက်ရှိရာမိမားကြီးကတောင်းမှန်တားမြစ်တော်လဲမရတော့ချင်းတီဆိုတာမကားမှုမောင်းတော်ရဲ့စိတ်မူးလာရင်လူစိတ်ကြောက်တတ်တယ်မတားနဲ့နှမတော်တီကြီးမတော့ရရင်မောင်းတော်မနေနိုင်တော့ဘူးလူစိတ်ပြောက်ယုံမကလို့ဒီလူစိတ်ပဲပေါက်ပေါက်တောက်မှာပဲအရက်ကိုမဖျက်နိုင်ဘူးအရက်ကိုဆွဲသွားပြီဆိုတော့ဘယ်ဖြစ်နိုင်တော့မလဲ။ဒါကြောင့်မောင်တော်ပျက်စီးမှဆိုလို့အမတ်ကြီးတီဟာမျိုးဝင်းတို့ဝင်းကလေးဖိုးတတ်တို့နဲ့မပေါက်မနဲ့လို့အစကတည်းကပြောတာ။ကာလနာအမတ်ကြီးနဲ့ဝင်းကလေးတို့အံပတ်ဆိုပြီးတေးပါစီတော့။ဟွန်း။တီတီရဲ့ကိုအစွဲကြီးဆွဲသွားတော့ဘုရားလောင်းမင်းဧကရစ်မှာတနေ့တွင်အမှုလွန်ပြီးလူစိတ်ပြောက်ခါ။ဟဲ့။ငါကိုယ်တော်မြတ်ရှိကရိုင်တို့ရိုင်တို့နဲ့ဘယ်သူလဲ။ကျွန်တော်မျိုးငပြူလူရိုင်ထိုးတာမဟုတ်ပါဘူးမင်းကြီးဗျာမင်းကြီးကရိုင်ထိုးနေတာပါတဲကဲဟာလင်းပြောအာပြင်မဲ့တော့မင်းမူရန်တူကိုဖက်ဖြက်မိလိုက်တော့
ဖျားလောင်းဘရင်သည်ယင်းအကုသို့ကံကြောင့်ကံတော်ကုန်သည့်အခါငရဲတို့လာရပြီးအမလီပူလာကြီးရဲ့ဗျာပူလာကြီးရဲ့ငရဲမှလွတ်မြောက်၍လူပြန်ဖြစ်သည့်အခါမှာလဲသူတစ်ပါး၏တက်ဖြတ်မှုကိုခံရလေ၏နောက်ဆုံးဖျားဖြစ်တော်မူသည့်အခါမှာပင်ခြေမတော်ကိုဓားဖြင့်ခွဲစိတ်ခြင်းခံရလေရာယင်းသည်ပင်အထမမြောက်ဝိပတ်တော်ဖြစ်ပါတော့တည်းဥကောင်းတော်ကြိုက်ခဲရခြင်းနဝမဝိပတ်တော်ဂေါရမမြတ်စွာဘုရားရှင်သည်တခါတည်းရန်တွင်ဥကောင်းတော်ကြိုက်ခဲခြင်းဝေဒနာကိုခံစားရလေသည်ယင်းတို့ဝေဒနာခံစားရခြင်းမှာရှေးဘဝတစ်ခု၌ကျူးလွန်မိသောဝိပတ်ကြောင့်ဖြစ်ပါ၏ဘုရားလောင်းသည်လူစဉ်အခါကတငါသည်အမျိုး၌ကေဝုဟူသောအမည်ရှိသည်လူလင်တူဖြစ်ခဲ့ဘူးလေ၏ကေဝု၏အမျိုးဆွေတို့သည်တငါသည်များပြီးပြီးပင်လေတွေသွား၍ငါးဖန်းကငါးကြီးတို့ကိုရောင်းချရန်သူတို့၏ဥကောင်းကိုထုတက်ကြရာကေဝုသည်အနည်းတို့သွားကြည့်ပြီးလွန်စွာဝမ်းသာအားရဖြစ်မိလေ၏ဟုတ်ပြီထုထုအချက်တကောင်လက်တံပြောင်းပါပြီဗျာသူကိုယ်တိုင်လဲငါးကြီးတို့ကိုဝင်ရောက်ထုတ်သက်ခဲ့ဘူးလေကဲကွာရင်းတို့တော့အကုသို့ကံကြောင့်တေလွန်သည့်အခါမရဲကြရပြီးဘဝအဆက်ဆက်တွင်သူတစ်ပါး၏ခေါင်းထုတ်သက်ခြင်းခံရလေနောက်ဆုံးဖျားဖြစ်သည့်အခါမှာပင်ရံမှန်ရံကဥကောင်းတော်ကြိုက်ခဲရခြင်းမှာတိတ်တငါသည်ဘဝမှဝိကျွေးကိုပြန်လည်ခံစားရခြင်းဖြစ်ပြီးယင်းတို့ပင်နဝမမြောက်ဝိပတ်တော်ဖြစ်ပါသည်မူယောစွမ်းချမ်းကိုဖုံးပေးရခြင်းဓတမဝိပတ်တော်ဂေါရမမြတ်စွာဘုရားရှင်သည်လူစဉ်ကာလဘုရားလောင်းဘဝ၌မတင်ရှားသောအမျိုးသားတစ်ယောက်ဖြစ်စဉ်ကတ္တပမြတ်စွာဘုရားရှင်၏တားတပည့်ယဟန်တန်ဃာတို့ကောင်းမွန်နှုညံသည့်ကလေးစွမ်းကိုဖုံးပေးနေခြင်းအားမြင်လေလျင်ဟဲ့အလှရှင်တွေအလှရှင်တွေဘယ်နဲ့ဒီလောက်ကောင်းမွန်နူးညံ့တဲ့တလေးသမင်းကိုမတန်တရာချွေရတာတော့အစင်မပြေအချိုးမကျတဲ့ဒီကတော့တွေနဲ့နူးညံ့ကောင်းမွန်လှတဲ့တလေးသမင်းမတန်ပါဘူးဒီလိုအချောင်းသမားတွေကိုမူရောစွမ်းချမ်းပဲကျွေးတင်တယ်ဘုရားလောင်းမျိုးသားသည်ယင်းတို့လျင်ယဟန်တန်ဃာတော်တို့အားဝစီကံဖြင့်ပြမစောကားကဲ့ရဲ့ရှုံချခဲ့မှုကြောင့်တေလွန်သည်ရှိသောအဝီစီငရဲသူကြာရောက်ရလေ၏။မြဲမှလွတ်ပြီးဘဝများစွာကျင်လည်ခဲ့ပြီးနောက်ဖျားဖြစ်တော်မူသည့်အခါဆတ်နဝါလွန်မြောက်သည်တွင်ဖျားရှင်သည်တပည့်ယဟန်900နှစ်အတူဝိရင်စာပြည်သို့ဒေသဆိုင်လှဲ့လေကြွချီတော်မူလာလေ၏။ထိုအခါဝိရင်စာပုံနာကြီးသည်ဖျားရှင်ကိုကြည်ညိုလွန်းသဖြင့်ဝိရင်စာပြည်မှပင်ဝါဆိုရန်လျှောက်ထားလေသည်အရှင်မြတ်ဖုရားတပည့်တော်တို့ပြီမှာဝါဆိုတော်မူပါဖုရားကောင်းပြီပုံနာကြီးဒီဝေရင်စရာပြီမှာဝါဆိုပါမယ်ဖုရားရှင်သည်ဝါဆိုရန်ပြိညင်ပြီတော်မူပြီလျင်ဝေရင်စာပြီတွင်တပည့်ယဟန်900နှစ်အတူဝါဆိုတော်မူလေသည်ထို့သို့ဝါဆိုတော်မူသည့်ကာလမှာပင်ဝေရင်စာပြီ၌ဒုဗ္ဗေကန္ဒရကတ်ကြီးဆက်ရောက်ကပြည်သူပြည်သားပေါင်းတို့မှမတ်မောခေါင်းမကြကုန်လေဒီနှစ်ဘလို့ဖြစ်တယ်မသိဘူးကောက်ပဲတီးနိုင်နေစိုက်မရပြိုးမရပါလားကွာရှင်နေမကောင်းဘူးအချားတမ်းမျိုးကိုဘီသာမျိုးပဲပြေးမှာပဲထို့သို့အစာရေစာရှားပါးကလူများငတ်မောခေါင်းမနေသည်ဖြင့်မြတ်စွာဘုရားနှင့်ဗဟန်တော်များမှဝေရင်စာပြည်ထဲသို့စွမ်းခံကြွတော်မူသည့်အခါပြည်သူပြည်သားတို့မှကရာတရားမချွတ်ရင်တော့လေသူတို့ကိုယ်တိုင်စားဖို့ပင်အနိုင်နိုင်မှုကတော့ဆုံးပါဖေဟာစွန်းစွန်းဟင်းတို့တင့်ယုံမြပင်မလောင်းနိုင်ကြရာဖေဟာရှင်နှင့်တန်ဃာအပေါင်းမှာစွန်းကိုလုံလောက်စွာဖုံးမပေးနိုင်ကြပြီမာနကလည်းခွင်ကောင်းယူကလက်ပတ်ထားသဖြင့်ဝေရစာပုံနာကြီးနှင့်တကာတကမအများပြားမှာဖေဟာရှင်နှင့်ယဟန်တန်ဃာတော်တို့ကိုလှူဒန်းရန်မိလျော်နေကြလေ၏ရင်သူသောအခါသမယမှာပင်ဥဒ္ဒရာပဋ္ဌာတိုင်းမှာမြင်းကုံတဲ900တို့ရောက်ရှိလာကြရာဖျားရှင်နှင့်ယဟန်တန်ဃာတော်တို့ကိုကြည်ညိုလှတော်လဲသူတို့၌လည်းအစာရည်စာလွန်စွာရှားပါးနေသည်ဖြင့်အင်မတန်ကြမ်းတမ်းလှသည့်မူရောစွမ်းချမ်းကိုသာလှူဒန်းတင်ကြလေသည်တီခံဖုံးပေးတော်မူပါဖျားကိုတော်တို့တီခံပြီးဖုံးပေးတော်မူကြပါနော်တို့ဖြင့်မြတ်စွာဘုရားရှင်သည်
don zwa chan tan la di mu yo swan chan go taw a rin long phong pe ya di yin do li yin phaya shin di mu yo swan chan go taw a rin long phong pe ka ya jin di be dattama myaw wipat daw go khan sa ya jin phit ba do ta di yan ban yan ga kha do na jin ya jin ဧကဒသမဝိပတ်တော်ဂေါရမမြတ်စွာဘုရားသည်ယမယံဃာ၌ခါတော်နာကျင်ကြိုက်ခဲသောဝေဒနာကိုခံစားရလေရှိပါသည်ယင်းတို့လျင်ခါတော်နာကျင်ကြိုက်ခဲရခြင်းမှာဘုရားလောင်းအဖြစ်တခုသောအတိတ်ဘဝနှုစဉ်ခါကကာယကံမြောက်ကျူးလွန်ခဲ့လေသည့်အကုသို့အမှု၏ဝိပတ်ကြောင့်ပင်ဖြစ်ပေ၏ဘုရားလောင်းသည်ရှေးအတိတ်ခါဘဝများစွာတွင်တန်တရားလေခဲ့စဉ်ကပိုင်းသည်ပြည်၌လက်ဝေကျော်တူဖြစ်ခဲ့ဘူးလေသည်ဝါမနာဟုအမည်တွင်သည့်ထိုလက်ဝေကျော်သည်ခန္ဓာကိုယ်ကြီးမားတုတ်ခိုင်ကစင်မြောင်ငါးစီးမြသောခွန်အားပလမျိုးရှိပြီးအရက်အနေမှမူပုပြက်ပြက်ဖြစ်ပေသည်ဝါမနာသည်ငယ်စဉ်ကပင်ဝါသနာရလက်ဝေဆရာကြီးများထံမှလက်ဝေထိုးခြင်းအတက်ကိုမပြတ်စည်းမှုခဲ့ကခွန်အားလည်းကောင်းလာသူဖြစ်သလိုထိုးတက်ရသည့်လက်ဝေပွဲတိုင်းတွင်ရှုံးပွဲမရှိအနိုင်ရခဲ့သူဖြစ်၏ထို့ကြောင့်သူသည်ဘာနသည်ပြည်တွင်ပြိုင်ဘက်မရှိသည့်လက်ဝေကျော်ကြီးအဖြစ်နှင့်အနှဲငယ်အတွင်မှပင်ထင်ရှားကျော်ကြားလာခဲ့တော်သည်ဝါမနကွာဝါမနရင်းချိန်တွင်တောလတဟုသောအခြားတိုင်းပြည်မှလက်ဝေကျော်ကြီးမလကမှလည်းပြိုင်ဘက်ကင်းမဲ့သူအဖြစ်ကျော်ကြားလာသည့်လက်ဝေချန်ပီယံကြီးဖြစ်ကတောလတတိုင်းမှလဝေသမားမှန်သမျှသည်မာလကဟုသောအမည်ကိုကြားယုံဖြင့်ကြောက်တူးတုံညသည်ဟုဆို၏မာလကဆိုရင်တော့ဝေဝေကရှောင်းမာရဲ့ဗျာထို့သို့လည်းကြော်ကြားလာသောလဝေကျော်ကြီးမာလကသည်တနေသောခါဝယ်ဘိုင်းနဒီပြည်သို့ရောက်ရှိလာပြီးလဝေ၏ပြိုင်ဝင့်သူရှိကသူနှင့်ရှင်ပြိုင်ထိုးသက်ပါရန်စိန်ခေါ်ခြင်းပြုလေ၏ဝါမနာလည်းသူ၏ခွန်အားစွမ်းပကားကြောင့်မန်ဝင့်လျက်ရှိရာမာလကကိုရှင်ပြိုင်ထိုးသက်ရန်လက်ခံလိုက်လေသည်ပြည်သူပြည်သားများသာမကဘာနသည်ပြည့်ရှင်မင်းကြီးကိုတော်တိုင်ထိုလက်ဝိပွဲကြီးကိုစိတ်ဝင်စားလာပြီးပြိုင်ပွဲကြည့်ရှုရန်အားခဲထားကြလေသည်ကျုပ်ကတော့မာလကနိုင်မယ်ထင်တယ်ဗျာမာလကဟာလက်ဝိကျော်တွေပေါများလာတဲ့တောလတအတိုင်းမှာပြိုင်ဘက်ဟူသည်မအလဲထိုးခဲ့သူပဲဗျသူ့လက်သီးချက်ကပြင်းတယ်ဆိုပဲဗျအိုးရောင်းရင်မာလကလောက်တော့ကျုပ်တို့ရဲ့ဝါမနာကမမှုရေးချမမှုပါဗျာသူ့ရဲ့ကြီးမားလာတဲ့ခွန်အားနဲ့မာလကကိုကင်ပေါက်မှများမြင်အောင်မိပါသည်ထို့ဖြင့်လက်ဝေပွဲကြီးကျင်းပသည့်နေ့သို့ရောက်လာသည်တွင်ဝါသနာရှင်ပိဋကအပေါင်းသည်လက်ဝေပွဲကျင်းပရာသို့သူ့ရဲ့ငါအလူရဲ့ဓာရောက်ကြလေတော့၏ကျုပ်တို့ဝါမနာဘက်ကပဲဗျူအတပြာတစ်တောင်းကြီးလောင်းရရင်ထွက်ခဲ့ကြယောကျုပ်တို့လည်းတွေးမနေသူပဲမာလကဘက်ကဒါပြာ2000ကြီးခေါ်လိုက်ချင်ပါရဲ့ဒါဆိုလေလုံလိုက်လीကြာသလားလို့ယော့2000တွေးရရင်ထက်လိုက်ဦးယော့ဒီမှာနောက်ထပ်2000ဤသို့ဖြင့်လောင်းကြီးများလည်းမြင့်မြင့်လာကလူအပေါင်းဤစိတ်ဝင်စားမှုဇောအာယုံဒီလဲမြင့်သည်တဲ့မြင့်လာတော့ဤမကြာမီချိန်မှာပင်လက်ဝေပွဲကြီးစတင်ကျင်းပတော့ရာဝေမာလကဘိုးဂျိုးဖွင့်တယ်လို့ပြင်းလာတဲ့လက်သီးနဲ့ဝါမနာကိုဖိနိုင်အောင်ထိုးလိုက်ထိုးလိုက်ဝေဝါမနာကွာဘာလကကိုအယုံလေးလို့ကင်ပေါက်လိုက်စမ်းပါမောင်ရဲ့ပရိသတ်ကနှစ်ထောင်အားရစွာအားပေးသလောက်လက်ဝေကျော်နှုတ်ကလည်းကျွိုင်းရင်နှကောင်ခတ်ပြီးနေပြင်းထန်စွာပတ်ဖို့ထိုးကြိတ်ကြရာအခွက်ခွက်တဖုံးဖုံးဖြင့်ပွဲကြမ်းလျက်ရှိတော်၏ကဲမောင်ဘာရဝေဟုတ်ပြီထိုးတာကွာချတာအရင်မြင့်ပြီးလက်တန်ရှည်သည့်မာလကကပွဲကိုစီးထားပြီးဝါမနာကိုဖိထားရာမကြာမီပါပင်ဝါမနာ၏မျက်နာတွင်တွေးတို့ချင်းချင်းရဲလျက်အေးနှိမ့်တော်မီကဲ့သို့ရှိလာ၏ဝေဟောမီဟောမီဘာထိုတာကောတော့မာလကဘမပေးတမဘဝဉဏ်မြအော်ဟစ်အားပေးလျက်ရှိကြစင်ပါပင်မာလကကွာမာလကမာလကကလည်းအားတက်ပြီးအတင်းလိုက်ထိုးသည်၌တချီတွင်မာလက၏ဝိုက်လက်သီးချက်ကိုဝါမနာကငုံရှောင်လိုက်ကမာလကဤခါကိုပြုတ်တူနှင့်ညှက်တည်နေခွန်အားကြီးမားလာသည့်လက်နှစ်ဖက်ဖြင့်ညှက်လိုက်ပြီးကင်မြောက်လိုက်လျာမာလကသည်ခြေလွတ်လက်လွတ်ဖြင့်အပေါ်သို့လွင်မားသွားတော်၏
ထိုအခါဝမနသည်အောက်မှဒူးကိုစီးခံကာယင်းဒူးပေါ်သို့မာလကကိုကင်ပေါက်ချလိုက်တော့၏ခါယူကျိုးတန်ကြီးထွက်ပေါ်လာပြီးမာလက၏အသေးခိုက်မြနာကျင်စွာဟဲ့ော်လိုက်သည့်အတန်နဲ့ကြီးသည်စူးစူးဝါးဝါထွက်ပေါ်လာတော့၏ခါယူကျိုးသွားသည့်မာလက၏ခန္ဓာကိုယ်ကြီးသည်မြေပြင်ထက်သို့ပွဲအိတ်ကြီးပစ်ချသလိုပစ်ကြသွားသည်၌ပရိသတ်အပေါင်းတို့မှအံ့အားတသင့်ဖြစ်သွားကြပြီးမိကိုရေနှင့်တက်သည်နှင့်ရုတ်တရက်ငြိမ်ကျသွားတော့သည်ဟာဒီဝေဝါမနာကွာဝါမနာခဏတွင်မှာပင်အာမေရိကန်များထွက်ပေါ်လာပြီးနောက်မင်းပရိသတ်အပေါင်းလည်းဝါမနာကိုနှစ်ထောင်အားရစွာတခဲနှင့်အော်ဟစ်အားပေးကြတော့၏ဒါမှငါတို့ရဲ့ဝါမနာကွာဟေးဘုရားလောင်းလဝိကျော်ဝါမနာသည်ထိုပွဲကိုပြက်ပြက်သားသားအနိုင်ရလိုက်တော့လေတပတ်လူကိုခါယိုးကျူအောင်ပြုလုပ်ခဲ့သည့်ကာယကံမြောက်အကုသူအမှုကြောင့်ဖြစ်လျာဘဝတိုင်းတွင်ခါကျိုးဝေဒနာခံစားရပြီးလျင်အာကျွတ်ကျွတ်ကျွတ်ဘုရားရှင်ဘဝသို့ရောက်ရှိသည့်တိုင်ခါတော်မကြာခဏခိုက်ခဲနာကျင်ရသည်မှာဧကဒသမမြောက်ဝိပတ်တော်ကိုခံစားရခြင်းပင်ဖြစ်ပါတော့သည်ဝန်တော်လာရခြင်းဒွါရတမဝိပတ်တော်ဂေါရမမြတ်စွာဘုရားရှင်သည်အခါတစ်ပါး၌စုံနာအမိရှိသောတကားတူဤအိမ်တွင်စွမ်းပင့်ဖိတ်ကျွေးသည်ဖြင့်ဝက်ဖြူသားဟင်းလျာနှင့်စွမ်းပုံပေးတော်မူလေ၏ယင်းတို့စွမ်းပုံပေးပြီး၍ကုတ်တိန်နာယုံတို့ပြန်ချွတွင်မာလာမင်းတို့ဤအင်ဂျင်ဥယင်တော်တို့ရောက်လေလျင်မြတ်စွာဘုရားရှင်သည်ဝန်တော်လာလေတော်၏ရှိကဝိပတ်ရှိလေသဖြင့်သုံးလေးချိန်မြဝန်းတော်လာပြီသည်နှင့်အားတော်ဆယ်ပါးညံတော်ဆယ်ပါးတို့ရုတ်ချင်းရုတ်ရော့ကနေရာမှမထနိုင်ရှာလောက်အောင်အာအင်ချိနေတော်မူရှာလေ၏နီလပီတာလောဟိတဩဓာတယာတရတိဟူသောရောင်ကြီးတော်၆တွယ်သည်လဲမိမိန်ကအယူပေါ်အရေးတင်ဖြစ်ရရှာလေသည်တမားတော်ကြီးဆရာစီဝကမှဝန်းပိတ်ဆေးများအထက်ထက်တိုက်ကျွေးတော်လဲဝန်းတော်လာမှုမရက်တော်ကြီးဇီဝကတဲ့ငါ့ကိုဆေးမပေးလီနေတော့ငါရဲ့ဝေဒနာကိုဘယ်လိုဆေးမှတို့မှမဟုတ်တော့ဘူးရှေးဝိဘက်ကြုံလာခဲ့ပြီမှုကုသလို့လည်းမထူတော့ပါဘူးဘုရားရှင်သည်ယင်းတို့မြတ်ကြွားတော်မူပြီးလျှင်ရှေးတိတ်ဘဝတစ်ခုတွင်ဆေးဆရာဖြစ်ခဲ့စဉ်ကကာယကံမြောက်ကျူးလွန်မှုသည့်အကုသို့အမှုကိုဟောကြားတော်မူခဲ့လေ၏ရှေးလွန်လေပြီးသောအတိတ်ဘဝတစ်ခုတွင်ဖျားလောင်းသည်ကျွမ်းကျင်လိမ္မာသောစေတမားတော်ကြီးတူဖြစ်ခဲ့လေသည်တခါသောဒွန်စွာနှမျောတွန့်တူတတ်သည့်တတိသာတူသည်အစာမှားပြီးဝမ်းသွားလေရာအာဘိုင်းနဲ့လာကြည့်ဗျာကဲကြပါဦးတမားတော်ကြီးပြင်ပြီးကုပါလားမလုပ်တဲ့ငွေကုန်မယ်စေးပြီးတူသာတိုက်ကြနနွင်းတောက်ရင်ပျောက်တယ်တဲ့နနွေးမုံလာရေချိုတိုက်ကြအာသို့တော့ဝေဒနာမှာပူဆူးလာသဖြင့်နောက်ဆုံးဝယ်တမားတော်ကြီးကိုပင့်ရတော်၏ဘုရားလောင်းတမားတော်ကြီးလည်းစေဘွားကမြည်၍မြည်မြဟုတတ်မှတ်ပြောဆိုပြီးတကာလစေးတိုက်ကျွေးကုသရာတထေးသား၏ဝေဒနာသည်ပိန့်ကြာရွက်ပေါ်တွင်ရေမတင်တကဲ့သို့လုံးဝပျောက်ကင်းသွားတော်၏ခုမှပဲတတ်တာသွားတော်တယ်သို့တော့ဝေဒနာပျောက်ကင်းသွားလေလျင်တထေးသားသည်ပြောထားဆိုထားပြီးဖြစ်သည့်စေဘူးဝါကကိုပေးရန်နှမျောလာသည်ဖြင့်စေဘူးဝါကမပေးရစီရန်လီစေကပြောတော်၏တမားတော်ကြီးရဲ့ဆေးကလည်းမစွမ်းပါဘူးဗျာဝမ်းထဲမှာရစ်ရစ်နေတုံးပါပဲဝေဒနာလည်းမပြောက်ပါဘူးစေဘူးလည်းယူမနေနဲ့တော့ဖခင်တော်တမားတော်ကြီးလည်းဒေါသထွက်သွားတော်၏အိုးတဲကစေဘူးဝါကပေးရမှာစိုးလို့ငါဆေးကြောင့်ဝေဒနာပြောက်ပါရဲ့နဲ့မပြောက်ဖူးဆိုပြီးလိန်မျောတယ်ပေါ့လေအင်းတွေ့ကြသေးတာပေါ့ဟုတ်ပြီအမောင်တထေးသာမပူပါလေဟောဒီဆေးတစ်ခွက်သာထပ်တော့လိုက်ဒီဆေးဟာပူပြီးအစွမ်းထက်တဲ့ဆေးပါဒီဆေးတောက်လို့မှဝေဒနာမပြောက်ဖူးဆိုရင်ဆေးဘွားကကျုပ်တပြားမှမယူပါဘူးဒါဆိုတောက်မယ်တောက်မယ်တထေးသာလေစေဘဝကမပေးလို့သဖြင့်ဘုရားလောင်းတမားတော်ကြီးတိုက်သည့်ဆေးကိုတောက်လိုက်တော့၏အလကားရလို့မှမတောက်ရင်
没压价嘛不？我讲安慰一下。怎么罗吉嘞？我得的西边个，我被西湖雷娘带皮囊，他变雷伊。得的他嘞，托西到皮的嘛三月，这那个我们别多哩呀。我们嘞，一定要个移动的路牌回来呀。阿别比对不会问下李若伊，别说别心里。前头里平阳郎伯把人民留在卡嘎，卡也跟庙九龙街米地，阿古都跟魏追强，平阳皮地伯阿端，弯头拉筋，为了那个大大的妈庙，为百多皮，门楼没想打砸，看啥也比哩，不然那边就要下雷的哩。Sei chavalin, cui chamarin, piso más bien, y un mundo de sabiduría, puta, apá.